team สู้ค่ะไม่ได้ทําอะไรทีมสู้มาဖြစ်ပါတယ်โอเคကျွန်တော်နာမည်က team สู้มา Kimchi ဖြစ်ပါတယ်ခင်ဗျာโอเคကျွန်မနာမည်ကတော့ Donnie ဖြစ်ပါတယ်ကျွန်တော်နာမည်ကတော့ Sashi မှာပါခင်ဗျာကျွန်တော် DB ပါကျွန်တော် Hayley ဖြစ်ပါတယ်ကျွန်တော်တို့ကတော့2013 December 6ရက်နေ့ကနေစပြီးတော့မြန်မာ Love K-pop ဆိုရပွဲမှာပေါ့နော်စပြီးတော့ကျွန်တော်အစင်ပေါ်တက်ခဲ့ပါတယ်ခင်ဗျာကိန်းတော့2015-16မှာကျမတို့ MKCF မှာလည်းပုံပြန်ခဲ့ပါတယ်တဲ့ပထမ2015မှာတော့ runner up ရပြီးတော့မှဒီ2016မှာ Clear Grand Prize winner နဲ့တက်ရခဲ့ပါတယ်ကျွန်တော်ကတော့ကျွန်တော်အရင်စပါပေါ့နော်ကျွန်တော်ကပေါ့ကျွန်တော်ဒီ K-pop ကိုကျွန်တော်ကြိုက်တယ်ပြီးတော့ကျွန်တော်အကအားလည်းကျွန်တော်ဝါသနာပါတယ်ပေါ့နော်အဲ့လိုကြောင့်မလို့ကျွန်တော်တို့ရဲ့ဟိုဒီရပါအခုဆိုရင်ဒီရပါเนาะကျွန်တော်တို့ခေါင်းဆောင်ကိုကျွန်တော်အခုတော့သူမပါပါဘူးဟောသူနဲ့ပေါ့ကျွန်တော်တိုင်ပင်လိုက်တယ်တိုင်ပင်ပြောင်းမှာတော့ဒီအဖွဲ့လေးလုချင်တယ်မေးပါချင်တာအဲ့လိုမျိုးပြောပြီးတော့အဲသူကလည်းစိတ်ဝင်စားရေပေါ့เนาะအဲ့လိုလေလူဆိုးရဆိုးနေကျွန်တော်ကနေပြီးတော့ဟိန်းသူကျော်ကနေပြီးတော့သူအဲ့လိုမျိုးတခွေပြေးဖွဲ့နေမှာသူတို့ပါထပ်ပြီးတော့အစ်တေရောက်လာပါခင်ဗျာဟုတ်ကျွန်မကလည်းကြတော့ကျွန်မအမနဲ့ဟိုဝင်ဖြစ်ခဲ့တာပေါ့เนาะလူရဲဆိုတာနဲ့ကျွန်မခေါ်ရတယ်ကျွန်မလည်းဝင်ဖြစ်သွားတာပါအဖွဲ့ကလေးထဲမှာအာကျွန်တော်ကတော့2015ဟိုလုပ်တဲ့ MKCF မှာတော့အစင်းအောင်မှာအဲ့လိုပြည်သက်တွေကားဖို့ဆိုပြီးတော့တီတောင်ဖွင့်ထားတယ်အမတချင်းဖွင့်မယ်တော့အမကျွန်တော်ဝင်ကရင်းနဲ့ flash mode သဘောမျိုးပါအမကျွန်တော်ဝင်ကပြီးတော့သူတို့တွေ့ပါတော့ကျွန်တော်ခေါ်တယ်ကျွန်တော်ကလည်းအဲ့လိုသူကလည်းကားကျင်တဲ့အစီအပြေအတွက်ကြောင့်အဲ့လိုချိန်မိတော့တာပါအာကျွန်တော်က2019မှာစောင့်ဝင်လာတာပါ2019မှာကျွန်တော်ရှင်းမွန်စင်မှာကျွန်တော်ကတော့သူပေါ့နော်သူကကျွန်တော်ကို Facebook ကနေပြီးတော့လာပြောရဲအဲ့လိုအကအတွက်ပေါ့နော်အခွဲတခုဖွင့်မယ်ပေါ့အဲ့ဒါစိတ်ဝင်စားရဲဆိုတာနဲ့ကျွန်တော်ကလည်းသူပြောတော့အားနဲ့ leader နဲ့ join ပြီးတော့ပါဖြစ်တာပေါ့နော်ကျွန်တော်တို့က team ဆိုဝင်ပထမဆုံးအခွဲပေါ့အဲ့ MLKB မှာဆူရခဲ့အခွဲရဲမှာပေါ့ first batch မှာပါပါတော့ပကတိုက်တဲ့အခါမှာကျွန်တော်ပထမဆုံးပေါ့နော်အဲကျွန်တော်ကစစချင်းကတော့ဆိုပထမဆုံးကဆိုတော့ဘယ်လိုပြောမလဲအခက်ခဲတာအရင်ဖြစ်တယ်အဲ့လိုမျိုးအရင်တော့ဆိုလို့ရှိရင်စတူဒီယိုကလည်းမရှိသေးဘူးအဲ့တော့ကစတူဒီယိုလူကလည်းနည်းနည်းချင်းစီစုတာဆိုတော့နည်းနည်းလေးဆိုစတူဒီယိုလည်းမငှားတော့ဘူးလေငှားတော့ပဲနဲ့အိမ်မှာသူ့ရဲ့အမတော်လာတော်ဒီရဲ့အမလားဆရာမဟုတ်တော်ဒီရဲ့ဆရာမပေါ့နော်အဲ့သူ့အိမ်မှာသူကအခန်းကျယ်လေဆိုတော့အဲ့အိမ်မှာမှန်လည်းမရှိပါလည်းမရှိနဲ့အကုန်လုံးကအကတိတ်ချာအဲ့ပြီးတော့မှအကုန်လုံးညီွားပြီဆိုတော့မှ Dream World ကိုပါတော့အဲ့လိုစတူဒီယိုဘက်ကိုပြောင်းလာပါပေါ့နော်ဟုတ်ဟုတ်ဘယ်လိုလဲအခက်ခဲရတော်တော်များများရှိခဲ့ပါတယ်ဟိုစင်အောင်မှာအရန်စိတ်လှုပ်ရှားတဲ့အချိန်ဆိုစင်ပေါ်တက်တဲ့အချိန်ရောဒါကတော့ပြန်ပွဲဝင်တိုင်းဘယ်သူပဲဖြစ်ဖြစ်အဆိုတော်ပဲဖြစ်ဖြစ်ဘယ်ရပဲဖြစ်ဖြစ်ကပဲဖြစ်ဖြစ်ပြန်ပွဲဝင်ပြီဆိုတာနဲ့အဲ့လိုမျိုးစင်ပေါ်ရတဲ့ excited ဆိုတာရှိရပေါ့နော်အဲ့ပွဲရဲ့ tension ဆိုတဲ့ခုကလည်းရှိရပေါ့နော်အဲ့လိုကြောင့်အကခဲ့practice လုပ်တာထက်စင်ပေါ်မှာတခါကျရင်လွဲချော်လာတယ်တော်တော်များများရှိခဲ့ပါတယ်ခင်ဗျာအာပြီးတော့ဒါပေမဲ့တော်တော်လေးညှိရပါတယ်ကျွန်တော်ဆိုရင်ကျွန်တော်ဖွင့်မှာကပြမသာပြောတာအရက်မညှိရဒီကပြဿနာရောနော်အရက်မညှိရအောင်တော်တော်ညှိရပါတယ်အရင်မြင်ရကျွန်တော်ဆိုရင်ကျွန်တော်နဲ့ရှိမှုဆိုရင်တော်တော်ရက်က level နည်းနည်းညီရပေါ့မတိမ်မရင်ဆိုတော့အဲ့လိုမျိုးညှိရပါတယ်ကျွန်တော်ရရှိမှုရဟိန်းသူကျော်ရပြီးရင် GB နဲ့ကကျွန်တော်ကတိတ်ညှိကြမလို့ပါဘူးအဲ့ကျွန်တော်တို့ခေါင်းဆောင်ရနောက်ကတ်စာဆိုရတယောက်ပဲဒီသူ့ရဆိုရင်တော်တော်ရက်ကကျွန်တော်နဲ့တော်တော်ကွာချသွားတဲ့အတွက်တခါကျရင်တခါကျရင်ဖဏတော့အင်စိုးကြီးထည့်ပြီးစီးရတာအဲ့လိုမျိုးအခြေအနေလည်းရှိပါတယ်ခင်ဗျာဒါပေမဲ့ကျွန်တော်အကောင်းဆုံးနဲ့စူးစမ်းခဲ့ပါတယ်ခင်ဗျာဟုတ်哈哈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 ဟို education center တခုမှလည်းလုပ်ပါတယ်ကျွန်တော်နဲ့ DP နဲ့နှစ်ယောက်ပေါ့နော် education center မှာလုပ်တယ်ပြီးတော့ဒီကတော့ကျွန်တော်ဖြစ်ရှင်တဲ့ရည်မှန်းချက်ကတော့ကျွန်တော်အရန်ပြည့်စုံတယ်တော့မဟုတ်ပါတော့အရန်ကိုရဲ့ limit တစ်ခုလောက်ထိတော်တယ်ဆိုတော့ dancer တယောက်ဖြစ်ရှင်ပါတယ်အဲ့ဒါကျွန်တော်ရစိတ်ကြီးအမှန်ပေါ့နော်ဒါပေမဲ့ဒီ dance လုပ်ကတော့ဒါကျွန်တော်တို့မြန်မာနိုင်ငံမှာတိတ်ပြီးတော့မထွန်းကားသေးရတဲ့ကြောင်းပြီးတော့ပေါ့နော်ကျွန်တော်ရဲ့မိဘတွေရဲ့ပေါ့နော်ဟိုအထင်မြင်လွန်မှားမှုတွေရတဲ့ကြောင်းမို့လို့ကျွန်တော် career တော့လည်းရှိပဲလောက်ရပါတယ်အဲ့ဒီ career တော့မအားလိုက်တဲ့ကြောင်းမှာလည်းကျွန်တော်ဒီ dance အတွက်ကိုလည်းကျွန်တော်မရမကအချိန်ပေးပြီးတော့ကျွန်တော်စူးစမ်းပါတယ်ခင်ဗျအာကျွန်မကလေးကအကြောင်းတက်နေတော့ဆိုတော့အဲ့လောက်ထိတော့မစင်စားရသေးတယ်ဒါပေမဲ့ဟိုအပွဲကတော့ cover video လေးတွေတော့တင်းတင်းဖြစ်မယ်ကျွန်တော်ကခြားထဲမှာ2-3နှစ်လောက်
အစားအသောက်မပါဖြစ်စက်ပြစားပြတော့အခုဆိုလို့ရှိလို့ရှင်တော့ဟဲစတူဒီယိုတစ်ခုပထားတယ်ဗောနော်အဲအခုဒီကားရဲ့ဘွဲမှာလည်းသူတို့နှစ်ယောက်ကိုကျွန်တော်စပွန်ဆာပေးတယ်ဗောနော်ရောအဲမိတ်ခပ်ကိုဗောနော်ဆိုပါပြီအဲနောက်ပိုင်းကြလို့ရှင်တော့အခုဒီဘွဲလည်းပြီးသွားတဲ့ခါကျနောက်ပိုင်းအဲအကလှူရှာမှုတွေမှာပြန်ပါမယ်လို့တော့စကူရှိထားပါတယ်ဟုတ်ဆိုင်မလျှော်ပါနဲ့လို့ကျွန်တော်လည်းတော်တော်ခက်ခဲခဲ့ရပါလို့ဘယ်လိုပြောမလဲတော်တော်ခက်ခဲခဲ့တဲ့အခြေအနေမှာရှိပါရဲ့လို့ကျွန်တော်ရဲ့ကျွန်တော်တို့မိပါရယ်ဆိုလဲဟိုပထမဆုံးတော်တော်ဟို against လောက်တာပါကျွန်တော်တို့တော်တော် against လောက်တာညှိပါလေအချိန်နဲ့အချိန်နဲ့တော်တော်ညှိပါရယ်ပေါ့နော်ကျွန်တော်တို့အလုပ်တွေနဲ့ရောကျွန်တော်တို့ကြောင်းတက်နေတဲ့ချိန်လုံးလားကျောင်းနဲ့ရောမအားမနဲ့တဲ့ခြားရယ်လေညှိပါရယ်ကျွန်တော်တို့ကိုယ်ဝန္ဒနာပါရယ်အကရယ်လို့မဟုတ်ဘူးပေါ့နော်ကိုယ်ဝန္ဒနာပါရအလုပ်ဆိုရင်ဒီဇိုင်းမဲ့မဲ့နဲ့လုပ်ပါလို့ကျွန်တော်တို့ပြောချင်ပါတယ်ဒီတော်တော်များများကပေါ့ဟာကိုဝဒနာပါတဲ့အလုပ်ငယ်ကိုလုပ်နေရတဲ့အလုပ်ငယ်ဆိုတာထက်တူကြကိုကတော်တော်ရှားတယ်။ကဲလို့ထက်တူကြခဲ့လူဆိုလို့ရှိလို့ရှင်လေအတော်တော်ကံကောင်းတဲ့လူပါ။အဲဘာဖြစ်ဖြစ်လူတိုင်းပဲအကုန်လုံးကိုဝဒနာပါတယ်ဆိုလို့ရှိလို့ရှင်လုပ်ပါ၊ကြိုးစားပါ။မဖြစ်ဘူးဆိုတော့မရှိဘူးပေါ့နော်။ကြိုးစားနေတွေ့ရတော့မဖြစ်သေးတာပဲရှိရပါ။ကြိုးစားနေတွေ့ရတော့ချိန်ကြအောင်လုပ်ပါ။ကျွန်တော်တို့ဒီ team ဆိုအောင်ပေါ့နော်။ယခု2013ကနေပြီးတော့ယခု2018အထိပေါ့နော်။အားပေးနေကြတဲ့အာကျွန်တော်ဒီမှာပရိသတ်လိုအောင်တော့ကြောင်းတငယ်ချင်းတွေပေါ့နော်တယောက်ချင်းတွေတယောက်ချင်းတွေရောကျေးဇူးအများကြီးလက်တင်ပါတယ်လို့ပြီးတော့ကျွန်တော်တို့လည်း support ပေးရနေရောအများကြီးလက်ရှိခဲ့ပါတယ်အဲ page တွေရတဖုံပြီးအပြင်ကနေတက်တဖုံပေါ့နော်အဲ့လိုလိုအားပေးစကားပြောခဲ့တယ်အဲ့လိုပေါ့နော်အဲ့လိုလိုအားတက်အောင်ပွဲမှာတကယ်လို့ပွဲတက်ဖို့စင်မတက်ဖို့ကြောင်းနေရင်လည်းတို့အားပေးစကားတွေပြောခဲ့တယ်အဲ့အတွက်လည်းတယောက်ချင်းစီရောကျွန်တော်ဖက်လက်နေနေနဲ့ရှင်နေရနေကျေးဇူးအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျအခုဆက်လက်လုပ်မဲ့ activities တွေမှာလည်းဆက်လက်ပြီးတော့မှ support လုပ်ပေးပါလို့ပြောချင်ပါတယ်ပရိသတ်မရှင်ဒီဖွဲ့လည်းရှိမှာမဟုတ်ဘူးဗျာပရိသတ်ဆိုတာကကျွန်တော်တို့ပရိသတ်တွေကတငယ်ချင်းတွေလို့ပဲမျိုးအားပေးကြရတယ်ဆိုတော့ဒီနေ့ဆိုတော့တရားကိုလည်းပြောတယ်ပြောရှင်တရားလည်းကျေးဇူးတင်ပါတယ်ဆိုတော့အဲဒီကျေးဇူးတွေကိုအမမေ့ပါပြီးတော့အမြဲတမ်းလည်းအကောင်းဆုံးဖြစ်အောင်ဆက်လက်ကြိုးစားတော့ပါမယ်အာကျွန်တော်တို့အဲ့လိုကျွန်တော်တို့အဖွဲ့ကို support လုပ်ပေးတဲ့တငယ်ချင်းတွေပေါ့နော်အဲ့လိုတငယ်ချင်းတွေအားလုံးကျွန်တော်တို့ပျော်လို့ရှင်လည်းအတူတူပျော်ရတယ်အဲ့လိုမျိုးပေါ့နော်အဲဆင်မာစုရွာဝါဆိုလို့ရှင်လည်းအရင်ပျော်ရတာပေါ့နော်သူတို့တွေကအမှတ်တရရဲ့အများကြီးကိုဖန်ပြီးပေးခဲ့အဲ့လိုမျိုးအမှတ်တရရဲ့အများကြီးကိုဖန်ပြီးပေးခဲ့အတွက် support လုပ်ပေးခဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်လားလာချင်းမစ်စားကြပါရဲ့ခင်ဗျဟုတ်ကဲ့ကျွန်တော် team mix ကကြာတော့ကျွန်တော်ခုန team zone 1ရဲ့ set unit တခုပေါ့နော်။ဟောကျွန်တော်ဒီ team x ဆိုတော့သဘောကကြာတယ်ကျွန်တော်ဒီ dance line ဘက်ကိုသွားရပေါ့နော်။အကသမားတွေ only အကသမားတွေပဲသွားရပေါ့နော်။အဲ့လိုပါ team o ကြာတော့ကျွန်တော်ထပ်ခွဲထားပါတယ်။ team o ကြာတော့ကျွန်တော်တို့အစိုးပိုင်းနေအဲ့လိုခွဲထားပါရခင်ဗျာအဲ့လို team base နဲ့ team o နဲ့ပေါင်းပါကျွန်တော်တို့တစ်ဖွဲ့လုံး team so 1ဆိုတော့1ဆိုတော့ united group တစ်ခုအနေနဲ့ကျွန်တော်တို့ဒါဖန်တီးတိုက်ပေါ့နော်ကျွန်တော်တို့စိတ်ကူးလေးတယ်ပေါ့နော်ဟုတ်ဟုတ်ကျွန်တော်တို့ဒီ team base ကကျွန်တော်တို့ဒီ2018 Changwon K-pop World Festival မှာကျွန်တော်တို့ဟိုဒီမေလ23ရက်နေ့မှာပြင်ခဲ့တဲ့နေရာမှာကျွန်တော်တို့ best performance ကိုရရှိခဲ့ပါတယ်ခင်ဗျာအဲ့ဒီတော့အခုကျွန်တော်တို့အဲ့ချင်းကိုပြန်ခါတာပြင်ဖို့ဖြစ်ပါတယ်ခင်ဗျာအားပေးကြပါဗျာ